ချမ်းပြည်နယ်တောင်ပိုင်းဒေသတည်ငြိမ်ရေးနဲ့ပြည်သူလူထုရဲ့အတက်အိုးအိမ်ပစ္စည်းဥစ္စာတွေပြန်စည်းဆောင်ကြမှုမဖြစ်စေရေးအတွက်ချမ်းပြည်ပြည်လဲထူထောင်ရေးကောင်စီ RCSS SSA အနေဖြင့်ပြည်သူနယ်လက်တွဲပြီးကာကွယ်ဆောင်ရှောက်သွားမှာဖြစ်တယ်လို့ထုတ်ပြန်ခဲ့ပါတယ်ချမ်းပြည်နယ်မြောက်ပိုင်းတိုက်ပွဲတွေကြောင့်ချမ်းပြည်လူထုတို့အိုးအိမ်ပစ္စည်းတွေပျက်စီးဆုံးရှုံးရတာတေဆုံးတန်ရာရတာနေရာဆွန့်ခွာထွက်ပြေးတိမ်းရှောင်ရတာကလေးတငယ်အမျိုးသမီးတွေတက်ကြွရွယ်ဦးတွေအခက်အခဲတွေကြုံတွေ့နေရတာတို့အပေါ်စိတ်မကောင်းဖြစ်ရတယ်လို့ဇူလိုင်29ရက်နေ့ RCSS ရဲ့6လပတ်အစည်းအဝေးထုတ်ပြန်ကြေညာချက်မှာဖော်ပြထားပါတယ်။ချမ်းပြည်နယ်မြောက်ပိုင်းရှိဒေါ်လာရဲအင်အားစုတွေရဲ့လူဝင်အများတောင်ပိုင်းတို့ကုလနိုင်ကြောင်းဒါပေမဲ့ချမ်းတောင်မှာကြီးမားတဲ့စည်ရည်ကြီးမားချက်မရှိဘူးလို့ယူဆကြောင်းပေါ်မြို့တော်လူမျိုးရေးအဖွဲ့ချုပ် PNN တို့မှနာရကဘုံမြင့်ကြီးခုံကကစီအန်အိုင်းသတင်းဌာနကိုပြောပါတယ်ပုံမူရကတော့ချက်မဲ့ပြန်တော့ကူလာနိုင်တယ်တို့တော်လည်းပဲမြောက်ပိုင်းကအဖွဲ့အစည်းတွေပေါ့ဦးလက်နက်ကန်တိုက်နေတဲ့ကိုကန်တို့အလောင်းတို့ဝါတို့နောက်ပြီးတော့ SSTP ပေါ့ဒီဘက်မှာအဲတို့ရဲ့ယူရှိဘူဟာတော့ကျွန်တော်တို့မသိဘူးတို့တော်လည်းပဲ SSTP ကမိုက်ပေါ်တို့လိုက်လည်းတော့မကြာခဏရောက်နေတာတွေ့ရတယ်ဘာလဲကြာလိုက်ပေါ့တခါတလေမိုင်းပေါ်တို့မို့ဒီမို့တော့ပေါ့ဘာလဲတော့နောက်ကျောမှာပဲဝတ်နေတာလည်းရှိတယ်ဗျရှိတော့တို့တကယ်ရှမ်းတောင်ကိုကူးမယ်ဆိုလည်းကူးနိုင်တဲ့အနေထားတော့ရှိတယ်တိုးတော့လည်းပဲရှမ်းတောင်မှာကကြီးမားတဲ့စည်ရည်မှန်ကြတော့တော့ရှိမဲ့ပုံမပေါ်ဘူးအဲ့မဲ့ရှိကိုပို့ပြီးတော့အားဆိုင်တဲ့သဘောရှိတယ်ဟုတ်ကဲ့ဒါကြောင့်ကျွန်တော်ထင်တယ်ဖို့ပုံတကွင်နဲ့တောင်ကြီးတကွင်ကတော့အလောလောဆယ်ဆယ်စစ်မဲ့ဆိုအနေထားမှာရှိနိုင်တယ်လက်ရှိချမ်းပြည်နယ်တောင်ပိုင်းရှိမြို့နယ်အရှုံးမှာစစ်မဲ့ဆုံဖြစ်နေပြီးတည်ငြိမ်နေကြောင်း Grenade Data မှာအင်အားစုအရှုံးချမ်းပြည်နယ်တောင်ပိုင်းတို့တိုက်ပွဲဖော်ဆောင်မှုအရှုံးရှိနေတယ်လို့ဗမိုလ်ကြီးခွန်ကကဆက်လက်ပြောကြပါတယ်။အေးစစ်မဲ့ဆုံနေထားရှိနိုင်တဲ့ကိစ္စမှာအလိဒီတာမှာရှိတဲ့လက်နက်ကန်တာကတတ်မတော်ရှိမယ်ရှိပိုင်းတိုင်းမှာလည်းလေပိုင်းတိုင်းအဲနောက်ပြီးတော့ ACS အရှိမယ်ကာနန်တောင်ပိုင်းနောက်ပြီးတော့ PNO PNA ကရှိမယ်နောက်ကွန်ခဲဒီပါအစ်စ်ဒီပါရဲ့ဟိုဒီလိုရှိပါရှိမှာအဲ့ဒီလိုစုပေါင်းရှိနေတဲ့ခါကျတော့ဒီ RCS ကတော့နည်းနည်းအဆင်မပြေဘူးမြောက်ပိုင်းနဲ့ဒါမှမဟုတ်ကြာနဲ့ပြန်ဟုတ်ပြန်နေတော့တကယ်အဖွဲ့တွေကတော့အမှ SPD လို့ဆိုရင်အားလုံးနဲ့ဟိုမမေ့ဖြစ်နေတော့တောင်ဘက်ကိုဆင်းလိုက်တော့မှတောင်ကြီးဒီဟိုပါပေါ့မန်ပေါ်လွယ်လေလမ်းကျောမတုံးနဲ့တို့အင်းနောက်ဖက်လမ်းကျောတော့တော့ဒီကျွန်တော်တို့ပါမယ်အရှိတဲ့လမ်းကျောတော်တော့တို့တုံးနိုင်တယ်လို့ကျွန်တော်ယူဆတယ်ဗျ။အဲဒါကြောင့်အဲဒီရှမ်းတောင်မှာဘာဖြစ်ဖြစ်တော့ပြည်နီဘက်ကအင်အားတချို့လာရောက်နှောက်ယှက်တာလွဲနေပေါ့။လောလောဆယ်ဆယ်လောက်လုံခြုံနေတဲ့သဘောတော့ရှိပါလား။အဲဒါကိုခွင့်အောင်ယူပြီးတော့အစီအစဉ်ကပြောလိုက်တာဖြစ်ပါလိမ့်မယ်။RCS အနေဖြင့်မြန်မာတပ်မတော်ရဲ့အလဲပိုင်းတိုင်းအရှေ့ပိုင်းတိုင်းတို့နဲ့နှိစပ်ဖို့လိုအပ်သလို၎င်းတို့မာမိတ်ပြုထားတဲ့ပိုးအမျိုးသားအဖွဲ့ BNO PNA တို့ဖြင့်နှိကပ်မှုရှိပါကရှမ်းပြည်တောင်ပိုင်းတည်ငြိမ်နှုံချုံနိုင်တယ်လို့၎င်းကပြောပါတယ်။အဲ့ဒီကိစ္စနဲ့ပတ်သက်ပြီးအကြောင်းဆုံးတည်ရှိနိုင်ရေး RCS မှာပြန်ကြားရေးတာဝန်ခံတွေထံဖုံးဆက်တွယ်ခဲ့တော့လဲဆက်တွယ်ရေးမရသေးပါဘူး။တမတော်ကအာနာရယူပြီးနောက်တုံးနစ်ကျော်ကာလအတွင်းအကျိုးဆက်အဖြစ်တိုင်းပြည်အနှံတိုက်ပွဲဖြစ်ပွားတာစီးပွားရေးကြဆင်းတာလူခွင့်ရေးချိုးဖောက်မှုများပြားလာတာတရားဥပဒေစိုးမိုးမှုအားနည်းတာကြောင့်နေရာဒေသအတိအကျမှာလူဆိုးတစ်ခုတည်းပေါ်များလာကြောင်းဒါကြောင့်ပြည်သူလူထုတွေဟာလူမှုဒုက္ခအဝဝနဲ့အခက်အခဲတွေကြုံတွေ့နေရတယ်လို့ ACS ကထုတ်ပြန်ခဲ့ပါတယ်တက်ဆိုင်ရာအဖွဲ့အစည်းတွေတွဲဆုံဆွေးနွေးပြီးအပြစ်ခရရဆဲရေးဆောင်ရွက်ကြဖို့နဲ့ Federal Democracy ပြည်ထောင်စုတည်ဆောက်ရေးအတွက်တွဲဆုံဆွေးနွေးခြင်းဖြင့်ဖြည့်ရှင်သွားဖို့ ACS ကထုတ်ပြန်တိုက်တွန်းထားပါတယ်